แกมิงลาวาโอเคมิงลาวาโอ้จรเนี่ยแม่ว่าเลี้ยงใหญ่มาว่าต้องจะเนี่ยต้องจะเนี่ยโอเคมาเอาป่ะล่ะเอาป่าวดูไม่เข้าป่ะโอเคปริตัยเดี๋ยวดีขึ้นมาเว้ยเนาะถ้าไปดูเยไปดูเยอยู่ตาเลยสาดีขึ้นมาเว้ยเต้นเชิญมันนี่เนี่ยอยู่ตาဖြစ်ပါတယ် โอเคแทงกิวอ่ะอารมณ์นี่แล้วสภาพเปล่าเลยฟโลตบอจ่ะไอ้เนาะญ่ๆเลยเปล่าแบบๆๆๆไอ้โหอ่ะนี่ดองดองดองสู่จินโหจนเอาไอ้หมูไอ้หมูวาทนาบาไอ้หมูดองสู่ว่าล่ะไอ้หมูกีตาร์นี่เนี่ยเป๊ะๆคุกๆสู่ป่ะล่ะอ่าจ้ะอังกฤษจินนี่สู่สมมุตินะยาโอเคอ่าโอเคโอเคนะสิ
ဘယ်မှိုက်တာလဲခုနပထမဗဒီယာနဲ့တော့ပထမဆုံးသချင်းဖြစ်တဲ့နေဆိုတဲ့ဟလာဟုတ်တယ်ကျွန်တော်မှချင်းဟိုရွေးလိုက်တာပေါ့ဗျာဟိုဟိုလူတွေလည်းနည်းနည်းလက်ခံမဲ့နေတာပေါ့ဖြစ်ဒီကောင်ကပိုဆိုနေပုံရတယ်ဒီနောက်တစ်ပုတ်နောက်ဆုံးတစ်ပုတ်ဟုတ်တယ်ဟုတ်တယ်အဲရန်တီတာအကောင်သွားဟုတ်တယ်ဆိုတော့တယောက်ရဲ့အနီးကနေရတဲ့သူဖြစ်လို့လားမသိဘူးexpression လေးအရင်တက်ရတာပဲနေရာမနေနေကိုအရင်သဘောကျတယ်သူအတန်လေဟုတ်ကဲ့ပါဆိုတော့အဲ့လိုပေါ့သူ့ရဲ့ကိုဘွားလေးကိုနေနေနားမှာလဲထားချင်တာပါနော်ဟာဟုတ်နောက်တစ်ခါကျတော့မနေနေနဲ့တွေ့ချင်တယ်အဲ့ကြောင့်မလို့လေမတွေ့ရလဲကြာပြီလေအော်နင်းနင်းနဲ့ကျွန်တော်နဲ့ဟုတ်ကဲ့နှစ်ယောက်ထဲကကျွန်တော်စီကျွန်တော်ဘရော့ကြီးမနေဆိုတော့ကိုကွက်ပြီးမုန်းလေအမုန်းတရားရခုနကခုနမှာပါခုနမှာသူ့ခုနမှာကွက်မုန်းသွားအညိုးပေါ့ကျွန်တော်စိတ်မဆိုးပါနဲ့နော်တို့တို့အကျားစိတ်ဆိုးပါတို့ရရတို့တော့စိတ်ဆိုးရရတို့စိတ်ဆိုးဟုတ်ကဲ့ပါဟိုမာကျွန်တော်ပြီးချက်တာကတော့အာကြာပါဦးကျွန်တော်ယူချက်ပါလုံးဝစိတ်မဆိုးလုံးဝစိတ်မဆိုးလုံးဝစိတ်မဆိုး I'm so honored thank you ပါ thank you ပါတကယ်ကျေးဇူးတင်ပါတကယ်ကျေးဇူးShe's so evil. She's so evil. Evil ဖြစ်သွားရင်ဟုတ်တယ်ဘယ်လိုပါလဲမနာလို့ရတယ်ဒီစပါဟုတ်တယ်ဘယ်လိုဖြစ်ရဲ့နောက်ဆက်တယ်ပြောပြပါမှာလဲဟုတ်